Alo, mingla ba. GDC ya mingla ba. ဒီတစ်ခေါက်ကျွန်တော်ဒီ Angular ကို ပဲ set ပြီးတော့တော့မယ်။ပြီးခဲ့တစ်ခေါက်တော့ကျွန်တော်ဒီလိုမျိုး student list view အတွက်ပေါ့နော်။ ကျွန်တော် component ကိုရေးတယ်။ပြီးတော့ service ကိုရေးတယ်။ service ကတော့ component တွေကနေလိုတဲ့အရာတွေကိုပြန် down ယူနိုင်တဲ့ဟိုအလုပ်မလုပ်မဲ့ layer တစ်ခုဖြစ်တယ်ပေါ့နော်။ဟုတ်ပြီ component ဆိုတာကိုကျွန်တော်တို့ပါလဲဆိုတာ ကျွန်တော်ဒီကောက်ပြန်ကြည့်ကြည့်အောင်ဗျအဲကျွန်တော်ရန်လိုက်တွေရလို့ရသွားတယ်ပေါ့နော်အဲ component ဆိုတာဒီ student list ကိုကျွန်တော် component ကိုစောက်ပြီးဆိုတော့ねအဲ student list ဆိုတော့ပုံတော့အောက်မှာ css sql ပါတယ် html sql ပါတယ် typescript file ကိုပါလာတယ်ပေါ့နော်အဲတကယ်တော့ကျွန်တော် component ဆိုပါလဲဆိုဘယ်တစ်ခုကိုပြပေးနိုင်တဲ့ပေ့ရှင်မှာပါတယ် html ပေ့ရှင်မှာပါတယ် ပြပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအဆက်ထဲဟိုကျွန်တော်တို့ဒီကျွန်တော်တို့အဆက်ထဲမှာကျွန်တော်တို့ css framework ကိုကျွန်တော်ထည့်ပြီးတော့သုံးသွားရဖြစ်တယ်စီမက်တစ်ယူအိုင်သုံးသွားပြီးလို့မယ်ဆိုလို့ရှင်လဲကျွန်တော်ဒီထဲမှာပါတဲ့ဒီဟို style css ဆိုတဲ့ထဲမှာကျွန်တော်တို့ globally သုံးခြင်းနဲ့css ကို allow ထည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် css file ကို component ပြီးတော့မှပြန်ဖြည့်ရလိုက်ရကျွန်တော်ပြီးမှပြန်ကြည့်အောင်ပေါ့နော်အဲစတူဒင့်လစ်ကွန်ပိုနန့်စင်မှာကွန်ပိုနန့်ဆိုတဲ့ဒီ js file ထဲမှာဒီပါပါလဲဆိုလို့ရှင်ဟိုကလပ်တစ်ခုမှာဆိုလို့ရှင်ဒီကွန်ပိုနန့်ဆိုတဲ့ဒီ java လို့ပြောတော့ တက်နဲ့ကျွန်တော်တောင်းကြည့်ရမှာဖြစ်တယ်။template url ဆိုတဲ့template url ပဲမှာရှိလဲဆိုတော့ကျွန်တော်တို့ဒီဟို initial for directory အောက်မှာstrand list.component html ဖြစ်ပြီးတော့style url ဆိုတာလို့ရှင်သူ့အသုံးမဲ့ HTML template ထဲကနေပြီးတော့မှကျွန်တော်တို့ event scene လမ်းပြီးတော့ bind လုပ်ရပါတယ်။အဲကျွန်တော်တို့ဒီ component ဆိုလေးလာနေနေရာမှာ component ကိုရဲ့အခြေခံ structure တွေပြုလို့ရတယ်။ပြီးလို့ရှင်သူ့ထဲမှာဒီ ng ဟိုဒီကောင်တွေက directives ဆိုခေါ်တယ်ပေါ့နော်။သုံးလို့ရတယ် ng if to ng for ဒီကောင်တွေကိုကျွန်တော်တို့သုံးနိုင်တယ်။အဲနောက်ပြီး binding scene binding scene ဆို properties binding နောက်ပြီးလို့ရှင် action binding နောက်မြန်တော့ ကျွန်တော်တို့ဒီဟို on click လုပ်တဲ့အချိန်မှာတော့ on submit လုပ်တဲ့အချိန်မှာတော့ နောက်ကွယ်မှာဘယ်လို method ကထပြီးလုပ်လို့မလဲဆိုတာနဲ့ bind လုပ်ရပါတယ်เนาะအဲဒီ component ရဲ့နောက်ကွယ်မှာဒီ template နောက်ကွယ်မှာ components တခုရှိပါတယ်သူကဒီ template ထဲမှာပြမယ့် data တွေကို support လုပ်ပေးနိုင်တယ်လို့အဲ template ထဲမှာလာတဲ့ action တွေ user ရဲ့ action တွေကိုလက်ခံပြီးတော့ဆောင်ရွက်ပေးနိုင်ပါတယ်ဘောနော်အဲတကယ်တမ်းကျတော့ဗျာဒီ component ထဲမှာလည်းကျွန်တော်တို့ဟာ logic တွေရေးထားလို့ရပါတယ်ဒါပေမဲ့ logic တွေကိုဒီလိုရေးထားလို့ရှိရင်အကျန်းဟိုဒီ design principle ရဲ့ senior responsibility principle ကိုချိုးဖောက်ရအောင်တောင်းနိုင်ပါတယ်အဲ့တော့ reusable မဖြစ်နိုင်တဲ့ code တွေဖြစ်လာလိမ့်မယ်ဟို bad design ပုံတွေဖြစ်လာလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီ component တွေမှာတော့ဘာလို့ဆိုတော့ UI မှာပြမယ့်ဒီကြားကို support လုပ်မယ်အဲ့ပြီးလို့ရှိရင် user ရဲ့ action ကိုလက်ခံပြီးတော့ဟိုဘယ်လိုလုပ်မလဲဆိုတာလုပ်မယ်တကယ်ကျတော့ဒီမှာ service ကကျွန်တော်ဒီမှာ inject လုပ်ပြီးသုံးထားတာပေါ့နော် student service ဆို object ကိုကျွန်တော်ဒီမှာထည့်ထားတဲ့အတွက် ဒီ service ကို get all ဆိုကျွန်တော်ရေးထားလိုက်ပါတော့။ဒီကောင်ကတော့ကျွန်တော်နောက်ပိုင်း service တောင်းပြောရခြင်းမှာပြောပြသွားပါမယ်။အဲ့ဒါပြဒီနေ့လေးမှာကျွန်တော်တို့တစ်ခုလေးလာစီရရှိတာက consultant လည်းပါတယ်ပေါ့နော်။ on init လည်းပါတယ်။ဘယ်ကောင်ရင်လောက်လုပ်လဲ။ on init ဆိုတော့ဒါရှိလို့ရှင်သူ့ကို initialize လုပ်တဲ့ချိန်မှာခေါ်လိုက်တယ်ပေါ့။ consultant လည်းသူ့ object ဆောက်တဲ့ချိန်မှာခေါ်မယ်ပေါ့။အဲကျွန်တော်မစမ်းကြည့်ရသေးပါဘူး။ဒါပေမဲ့ဟိုအချင်းတစ်ခုဟာ consultant ရင်လောက်လုပ်ချင်တယ်ပေါ့နော်။စမ်းကြည့်အောင်။โอเค။အဲဒီမှာကျွန်တော် console ဆို console ဆို log ဆို constructor log
ဆိုတော့ကျွန်တော်ကြည့်လိုက်မယ်အ on edit မှာလည်းကျွန်တော်ရေးမယ် console log ဆိုအဲဒီမှာတော့အ on init log ပြီး save လိုက်ပါအကျွန်တော်ဒီမှာတော့ကြည့်အောင်ပြတော့ကျွန်တော် refresh ချက်ချင်းလုပ်သွားမယ်ကျွန်တော် inspect element မှာတော့ကြည့်မယ်ဆိုရင်အ console မှာကျွန်တော်ကြည့်မယ်ဆိုရင်ဟုတ်ဖြစ်သွားပါလားဒီကောင်ကိုဟိုစိတ်နဲ့ experience ပါစီတော့ဟုတ်ပါဟာပြောတော့ console မှာ error ကြီးလို့ပြောနေလို့ပေါ့နော် log ဆိုကျွန်တော်ကြည့်မယ်ဆိုရင်အဲကျွန်တော်စောစောလေး error ပဲဖြစ်လာလို့ပါ log ဆိုတော့ကြည့်မယ်ဆိုလို့ရှိရင်အဲ the development mode နဲ့ run နေတယ်ပေါ့နော် log ကို enable production mode ကိုကျွန်တော်ကပြင်လို့ရှင်ရတယ်ကျွန်တော် console ကိုရေလောက်တယ်ဗျာပြီးတော့မှ online link ကနောက်မှလုပ်တယ်ဗျာအဲတကယ်ကြတော့ကျွန်တော် console ထဲမှာ login တာကိုလုပ်လို့ရတာဖြစ်တယ်ဗျာဒါ template နဲ့ဆောက်လိုက်တာ online link ကိုကျွန်တော်မသုံးနိုင်ဘူးဖြတ်ပလိုက်လို့ရတယ်ဗျာအဲဒီမှာ ng online link ကိုကျွန်တော်ဖြတ်ထားလို့ရပါတယ်ဗောနော်ဟို console ထဲမှာရင်လုပ်လို့တဲ့အရာဆိုလို့အဲဒါဆိုကျွန်တော်ပြန် save လိုက်ရဆိုရင်ဒီမှာမလုပ်လို့မယ်ဆိုလို့ရှိရင် console work ဆိုပြီးလုပ်လို့ပါလိမ့်မယ်ဗောနော် okay ဟုတ်ပါတယ်အဲ console က object ဆောက်တဲ့ချိန်မှာ program တည်မဲ့အရာဖြစ်ပါတယ်ဗောနော်ကျွန်တော်ဆိုရင်ကျွန်တော်တို့ဒီ component set အကြောင်းကိုကျွန်တော်တို့ဟို TV copy ချီလာပြီးလို့ကျွန်တော်ယူဆပါတယ်။ဒါကြောင့်ကျွန်တော်ဒီမှာထပ်လေ့လာတဲ့စီးပွားတွေကဒီလိုမျိုး template တွေမှာရေးလို့ရတဲ့ဒီ directives တွေအနောက်ပြီးတော့ mapping ပုံစံတွေsearch တွေမှာ template တွေမှာရေးလို့ရတဲ့သူ့ရဲ့ဒီ semantic တွေကိုကျွန်တော်ထပ်ပြီးလေ့လာဖို့လိုတယ်။အဲပြီးလို့ရှင်ဒီ components မှာတော့ကျွန်တော်လုပ်လို့ရတာကဟို properties ပြေးမယ်။အဲပြီးလို့ရှင် function တွေရေးပြေးမယ်။ UI action တွေလက်ခံ function တွေရေးပြေးမယ်။မြန်မာအကြောင်းကျန် template တွေမှာရေးရတဲ့ရေးလို့ရတဲ့ပုံနဲ့ပေါ့နော် Angular အခုဆို version 8ကြီးအောင်ကျွန်တော်ကြည့်ရတဲ့ဟိုအရင်တော့ရေးဖို့ရင်းကြီးတွေလည်းရှိသေးတယ်နောက်မှထွက်လာတဲ့ရေးဖို့ရင်းကြီးတွေရှိနေတော့ကျွန်တော်အများကြီးလိုင်းအောင်လုပ်ထင်ပါတယ်ပေါ့နော်ဒီကောက်ကတော့ဒီလောက်ပါပဲခင်ဗျာအားလုံးကျေးဇူးတင်ပါတယ်အဲဂျီနီစီယာမင်းလည်းဖြစ်ပါတယ်